Boba Tilly, Kanzamu Te, Oppo F70 Pro. အိန္ဒိယနိုင်ငံမှာနှုတ်ငါးဆယ်ကျော်တင်ဆောင်ထားတဲ့ဆက်လီတစည်းနှစ်မြုပ်ပြီးတော့လူခဏဦးထပ်မင်းရဲ့ပျောက်ဆုံးနေကြောင်းသိရပါတယ်။ဘီဟာပြည်နယ်ကခင်းကပြစ်ထဲမှာနိုဝင်ဘာ9ရက်ကဆက်လီတိတ်မှောက်ပြီးတော့နှစ်မြုပ်သွားခဲ့တာလည်းဖြစ်ပါတယ်။ဆက်လီပေါ်မှာတော့စိုက်ပျိုးရေးလုပ်ငန်းကိစ္စအတွက်ဒီရာရာမြို့ကိုတွားရောက်သူတွေအထူးကလိုက်ပါလာပါတယ်။ ဆက်လက်နေမှတည်တည်ချင်းအနည်းတဝိုက်မှာရှိနေသူတွေကအခင်းဖြစ်ရာရေပြင်စီတွားရောက်ပြီးတော့ရေမနစ်အောင်ရုံးကန်ကုခတ်နေသူတွေကိုလိုက်လံကယ်ဆယ်ခဲ့ကြပါတယ်။ဒေသခံရဲတပ်ဖွဲ့ရဲ့ဆက်သွဲညွှန်ကြားမှုကြောင့်အရေးပေါ်တုံ့ပြန်ရေးဌာနကရင်ငုတ်သမားတွေလည်းရောက်ရှိနေပြီးပျောက်ဆုံးသူတွေကိုဖြန့်ကျက်ရှာဖွေနေကြောင်းသိရပါတယ်။